ာဂျင်တီးနားကထောင်ပေါင်းများစွာသောဆရာဆရာမတွေဟာစာတနစ်စမှာပဲ48နာရီတပိတ်ရဲ့တစ်စိတ်တစ်ပိုင်းအဖြစ်တင်းလာနေကယူနိုအေရစ်မျိုးရဲ့လမ်းတွေပေါ်မှာဆန္ဒပြခဲ့ကြပါတယ်။အာဂျင်တီးနားဆရာများသမဂ္ဂရဲ့ဥဆောင်ဆန္ဒပြမှုရဲ့ရလဒ်ကတော့ကျောင်းတွေကတန်းနဲ့ချီတဲ့ကျောင်းသားကျောင်းသူတွေဟာအတန်းကြီးပြက်ခဲ့ရပါတယ်။အာဂျင်တီးနားမျိုးတော်ကအဓိကလက်မကြီးတွေကိုပိတ်ပြီးဆန္ဒပြခဲ့ကြတာပါ။ဆန္ဒပြတဲ့သူတွေဟာအများပြည်သူပညာရေးအပေါ်အစိုးရရဲ့မူဝါဒကပညာရေးကဏ္ဍအတွက်တော့တည်ခြင်းတရားအတွက်ခေါင်းလောင်းထိုးသင့်မယ်ဆိုတဲ့စာတမ်းတွေကိုကန်ဆောင်ထားခဲ့ကြပါတယ်။အခုလိုဆန္ဒပြပွဲတွေပေါ်ပေါက်လာရခြင်းရဲ့အဓိကတော့ချက်ကတော့အာဂျင်တီးနားရဲ့ငွေကြေးဖုံးပွားမှုနှုန်းကိုဖာထေးဖို့လာစာတုံးမြင့်ပေးရန်ကိုတနိုင်ငံလုံးစုပေါင်းညီနိုင်တောင်းဆိုနေကြတာပဲဖြစ်ပါတယ်။သမ္မတရဲ့လောရက်တွေကသမတို့ရဲ့အစိုးရပညာရေးစနစ်ကိုအသေးတတ်နေတာပဲ။ကျမတို့ကပွင့်လင်းတဲ့စံတော်ကောက်ခံမှုကိုချက်ချင်းလှုပ်ဆောင်ပေးဖို့တောင်းဆိုနေတာပါ။ပြီးတော့ចောင်းတွေကလည်းအခြေအနေတော်တော်ဆိုးနေပြီရှင်။အဲ့ဒါတောင်သူတို့က program တွေအတွက်ရန်ပုံငွေတွေကိုအကုန်ယူသွားသေးတယ်။ចောင်းဆရာဆရာမတွေကအစိုးရအနေနဲ့အမြင့်ဆုံးလစာသတ်မှတ်ချက်ကိုပို့ပြီးတွန်းမြင့်ပေးဖို့တောင်းဆိုနေကြတာဖြစ်ပြီးအာဂျင်တီးနားနိုင်ငံမြို့တော်ကကျောင်းတွေမှာလစာကို12ရာခိုင်နှုန်းအထိတိုးပြီးအကြီးဆုံးပြည်နယ်ဖြစ်တဲ့ဗျူနိုအေရစ်စီရင်စုမှာ15ရာခိုင်နှုန်းအထိတိုးပေးဖို့တောင်းဆိုခဲ့ကြတာပါဒါတိတ်ဆက်ဖို့ကောင်းပါတယ်သူတို့ကကျွန်တော်တို့ကိုငွေကြေးဖောင်းပွားမှုအတိုင်းအတာကိုမမီတဲ့လက်ခပဲပေးထားတယ်ထပ်ပြောရမယ်ဆိုရင်ကနဦးလှစာအများစုကဆင်းရဲမွေးတေမှုအတိုင်းအတာအောက်ကိုတောင်ရောက်နေတယ်ဗျ။အစိုးရအနေနဲ့ပညာရေးကယင်းနှိမ့်နှံမှုမဟုတ်ပဲအပိုအလုပ်ပဲဖြစ်နေတယ်လို့ထင်နေတလားဗျ။အကြောင်းကိုပိတ်ထားဖို့အထိလုပ်နေတာလား။ကျွန်တော်တို့ကအစိုးရအကြောင်းပညာရေးကိုကာခွယ်ဖို့အတွက်လမ်းမပေါ်ထွက်ပြီးဆန္ဒပြနေတာကလည်းဒါရီကြောင့်ပါပဲ။ဆန္ဒပြပွဲမတိုင်ခင်အစောပိုင်းနေ့ကတော့အာဂျင်တီးနားသမရဟာကော်ရီရန်တက်စ်ပြည်နယ်မြောက်ပိုင်းကပညာသင်နှင့်စတင်တဲ့အထိမ့်မှတ်ပွဲမှာပညာရေးစနစ်အနေနဲ့စိန်ခေါ်မူကြီးတရက်နဲ့ရင်ဆိုင်နေရပါတယ်လို့မင်းကွန်းပြောကြားခဲ့ပါသေးတယ်။လွန်ခဲ့တဲ့နှစ်နှစ်ကျော်ကအာဏာရလာတဲ့မာဂရီအစိုးရအဖွဲ့ဟာရှေးဟိုးဆွဲဝါဒီဖြစ်ပြီးဒီနှစ်တွင်လုံအားကတုံ့ပြန်မှုဟာငွေကြေးဖုံးပွားမှုနှုန်းရဲ့15ရာခိုင်နှုန်းအပေါ်မှာမရှိသင့်ဘူးလို့ယူဆနေသလိုပုဂ္ဂလိကစီးပွားရေးပညာရှင်တွေကတော့နေထိုင်စားသောက်ရေးအတွက်ကုန်ကျစရိတ်ဟာအနည်းဆုံး20ရာခိုင်နှုန်းမြင့်တက်လာမယ်လို့ကြိုတင်ခန့်မှန်းထားပါတယ်။